ကားတွေမှာဘာကြောင့် brake တွေတက်ထားသလဲဆိုတော့မိကုံးကိုចောင်းဆရာတယောက်ကចောင်းသားလေးတွေကိုမေးလိုက်ပါတယ်ပထမဦးဆုံးចောင်းသားကဖြေပါတယ်အဲ့ဒီဖြေကဘာလဲဆိုတော့ကျွန်တော်တို့ကားတွေမှာ brake တွေတက်ထားရတဲ့အကြောင်းရင်းကအဲ့ဒီကားရဲ့အရှိန်ရှော့ဖို့လို့ပြောပါတယ်ဒုတိယတယောက်ကလည်းဘာပြောလဲဆိုတော့ကားတွေမှာ brake တွေတက်ထားခြင်းဟာကားတွေရဲ့အရှိန်ကိုရပ်တန့်လိုက်ဖို့လို့ပြောပါတယ်တတိယတယောက်ကလည်းပြောပါတယ်အဲ့ဒါကဘာလဲဆိုတော့ကားတွေမှာ brake တက်ထားခြင်းဟာ accident မဖြစ်စေဖို့အန္တရာယ်မဖြစ်စေဖို့ဆိုပြီးတော့ဖြေလိုက်ပါတယ်နောက်ဆုံးတယောက်ကတော့ထူးထူးခြားခြားပဲတခြားသူတွေနဲ့မတူတဲ့အဖြေတစ်ခုကိုပေးလိုက်ပါတယ်အဲ့ဒီအဖြေကဘာလဲဆိုတော့ကားတွေမှာ brake တက်ထားခြင်းဟာကားတွေကိုမြန်မြန်မောင်းနေနိုင်ဖို့အတွက်တက်ထားတာပါလို့ပြောပါတယ်ဒီချိန်မှာအကြောင်းဆရာစဉ်းစားမိတာကမင်းရဲ့အတွေ့အခေါ်ကတမျိုးပဲဘာကြောင့်မင်းဒီစကားကိုပြောတာလဲခြားလူတွေကပြောတယ်ကားကိုရပ်တန့်ဖို့ကားရဲ့အရှိန်ကိုလျှော့ဖို့ accident တွေမဖြစ်ဖို့အတွက်ခြားလူတွေကဖြေခဲ့တယ်ဒါပေမဲ့မင်းဖြေတာတမျိုးဖြစ်နေတယ်ဘာကြောင့်လဲငါ့ကိုရှင်းပြစမ်းပါဆိုပြီးတော့မှအကြောင်းသားလေးကိုမေးလိုက်ပါတယ်အဲ့ဒီအချိန်မှာအကြောင်းသားလေးကပြန်ပြီးတော့ရှင်းပြပါတယ်အကယ်၍ကားတွေမှာသာ brake တွေတက်မထားဘူးဆိုလို့ရှိရင်လူတွေဟာကားကိုမြန်မြန်မောင်းရဲမှာမဟုတ်ပါဘူးကားကိုသူတို့ဟာဖြည်းဖြည်းလေးပဲမောင်းမယ်ဘာကြောင့်လဲဆိုတော့ brake မပါတဲ့အတွက်ကားကိုရပ်တန့်ဖို့အတွက်မလွယ်ကူတဲ့အတွက်ကားကိုဖြည်းဖြည်းလေးပဲမောင်းကြပါလိမ့်မယ် brake ပါရှိခြင်းဟာကားကိုမြန်မြန်မောင်းနိုင်ဖို့အတွက်အထောက်အပံ့ဖြစ်စေပါတယ်ဆိုပြီးတော့ပြောလိုက်ပါတယ်ဒီအကြောင်းအရာတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ brake ဆိုတာကျွန်တော်တို့ဘဝတွေထဲမှာဘာနဲ့တူလဲဆိုတော့အခက်အခဲတွေပြဿနာတွေဖြစ်ပါတယ်ကျွန်တော်တို့ရဲ့ဘဝတွေထဲကိုအခက်အခဲတွေပြဿနာတွေအမြဲတမ်းလာနေပါတယ်ဆိုတော့ကျွန်တော်တို့ကအခက်အခဲတွေပြဿနာတွေလာပြီဆိုလို့ရှိရင်ကိုယ်လုံနေတဲ့အရာတွေကိုရပ်တန့်လိုက်ဖို့ကိုယ်လုံနေတဲ့အရာတွေကိုအရှိန်ကြီးရှော့ချဖို့လို့ထင်ပါတယ်ဒါပေမဲ့တကယ်တမ်းပြောလို့ရှိရင်ပြဿနာမရှိတဲ့လူတွေအခက်အခဲမရှိတဲ့လူတွေဒီအောင်မြင်ဖို့အတွက်အခွင့်အရေးတွေအားနည်းပါတယ်ကျွန်တော်အခက်အခဲတွေရှိမှသာလျှင်အဲ့ဒီအခက်အခဲတွေကိုကြော်လွှားရင်းကြော်လွှားရင်းကြော်လွှားရင်းနဲ့မှကျွန်တော်တို့ကအောင်မြင်မှုတွေရလာပါတယ်အဲ့တော့ brake နဲ့ဘာနဲ့တူလဲဆိုတော့ပြဿနာတွေအခက်အခဲတွေနဲ့တူပါတယ်အဲ့တော့ကျွန်တော်တို့ဘဝတွေမှာအခက်အခဲတွေပြဿနာတွေဖြစ်လာပြီဆိုလို့ရှိရင်ရပ်လိုက်ဖို့မစဉ်းစားပါနဲ့ကျွန်တော်တို့အဲ့ဒီအခက်အခဲတွေကိုကြော်လွှားနိုင်အောင်ကြိုးစားပါဒါမှသာလျှင်ဘဝမှာအောင်မြင်ပျော်ရွှင်တဲ့လူတွေဖြစ်မှာပါဒီဗီဒီယိုကနေပြီးတော့အကျိုးအစုံတွေရတယ်ဆိုလို့ရှိရင်ကျွန်တော်တို့ comment မှာထုံးစံတိုင်းပဲ yes လို့ရေးပြပါဒီဗီဒီယိုကိုစုဖြောင့်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကိုညာလေးအောင်ပါ